할렐루야. 아멘. 할렐루야. 아멘. 그 창조 벌써. 아멘. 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 여러분, 이 역시 다음 공지 빼봐세. 아멘. 이제 공지 모여야래, 너. แต่โชคอะไรยาจาแต่โชคแล้วมายาบ่เอลูเบพระยาทิเคนยกกระปัดต่อเลยผิดเนาะแต่เจ้าจะมารู้พระยาจ้องลาปีมาและสองมายาเป็นเนี่ยมาเปลี่ยนผู้นกกระปัดต่อยาผู้อาเมนขณะนี้สุดต้องยาอ๋องฮาเลลูยาพระพระยาทิเคนกงจีสุรากว่าทุเบชิมันจะบาร์เรดีเนี่ยเยชูคริสต์ต่อที่เตชิงก็อ๋องมีเล่อภิเษกก็อ๋องมีเล่ซาตามานันเนี่ยตู้เย็นเล่นอารมณ์ส่งก็อ๋องมีเล่ อภิเษกก็อ๋องมีเล่ซาตามานันเนี่ยตู้เย็นเล่นอารมณ์ส่งก็อ๋องมีเล่ชิมเปียนท่ามยกตอมุตอนี่พิจารณาจังตาที่มีรู้เล่ทุกอ๋องมีเช่นเนี่ยดีกันเนี่ยกองจีมิงกลามยกมีอาสวาเนี่ยอภิเษกเป็นมโนอติมาวัดผิวกู้กวยะต่อคนกุเล่ปีโลเจสุรชิมวันเนี่ยแต่มีเอกานาโกเสวินิโกดีกันเนี่ยอตมผิวรามุบะแต่เช่นเอาวินิโนพิยาลูกชารามุบะอายุสีแตงโกเสกชามุปีรามุบะอภิเษกยังวินิโนอาเพียนปีเร่ยิงเตชิงโกปีรามุบะ ดีกันเนี่ยส่งสัญญาเช็คเนี่ยยามเนี่ยกูเพชรชาไปรอมอบาที่ปุ๊บไปกูอภิญาติคิงกองจีไปบ่าแต่มีอภิอาเนี่ยเช็คเนี่ยกูเลยคนรู้ยงตามกับเนี่ยแต่มีกูอตงผิวเลยมาสารอมอบาแต่คิงยิ่งชื่อนามันเนี่ยสุดต้องสักหน้ามาอภิญาติคิงอเมนอเมน ทีนี้พยาธิคิงกงเจสุรกทูเบชิมันปาร์เรฮาเลลูยาทีนี้นกปะโตเวงฮาโบการอเฮชายะนากติจันอคันจีต้องเสร็จตรงอังเงินนั่นเสร็จเนี่ยอาจารย์มุกาทารับพยาธิงารุอิเดียตุจีพิจดอมุอิทารับพยาธิงารุอิปัญญาเดียเสียงพิจดอมุอิทารับพยาธิงารุอิเสียงเปลี่ยนเพื่อ งารุโกเกตินดอมุเลมีอาจารย์มุกาทารับพยาธิงารุอิเดียตุจีพิจดอมุอิเฮชายะนักติจันอคันจิตเองเสพเสพทารับพยาเม่งดอมุดีกาลาจะ เดี๋ยวสิ่งจะกงอันเตนุอักขิตีนิโตเซนชิโตเลมูปุ่นเกตุผิวเซนเซมีกติบาเนอันยะนิโตเลตูมุ่ยเกตุผิวเลมีเด็ดดีอคันจีเนี่ยอังเงงมาพยาธิเคนตสูดีชิโรมุอิพยาธิเคนเนลูโรอิสัจจามา รูปเพียรตัวเยชูคริสต์ที่หัวตัวอามาขันตัวดีสิพยาธิเคนตัวสูดีสิรามุอิพยาธิเคนเนี่ยรูโรอิสัจจามารูปเพียรตัวเยชูคริสต์ที่หัวตัวอามาขันตัวดีสิรามุอิฮาเลลูยาพยาธิเคนกำจีเปย์บาเซ่ที่เนี่ยจะมารู้นกปัตโตสินเชมโบการอกองสินการอกบาเลสุเรคามาพยาธิเคนตีเดียตุจิพิเตเนาะ จะมารู้กะเดียขันในพิเตสุเรจังโกจะมารู้เอชิขันผิวปีรอจะมารู้สินชินใจอ่องลูกเบี้ยเชมาเร่พิษเชิงกังเจไปว่าเซฮาเลลูยาอาเมนอาลงเจนัจจาดละอาเมนฮาเลลูยาจะมารู้ชิมันจามฮาเลลูยาที่กันนี่นกสงโตกาลามาเร่ ลูริกะยาตัดต่อนาชิเมะเด็กมหัศเดชการีลิงเลเดชการีสุนอายันยงจามะเด็กพยาเยนกบัตโตโกลูริกะไม่ยงรอบูเด็กมหัศเดชอายารีสุนอัชิงอามยาจีเป็นไหนเมะเด็กพยาธิเคนโกชิมังกูกวยพุสุนลูริกะอัชิงมาเป็นไหนกูเด็กตลอดสุนโตบีบอในเดชสุนโตบีบออายันจารุเนสุบรอัชิงดีอามยาจีกันตัดลามะเด็ก เอลูกันตายยิงกันตายยิงเนี่ยนอกสมานูริกะพยาจงกูไม่ยอมรับบูตาจังมั้งลูกทีนี้จะมารู้พยาธิคินกูชิมันเนี่ยขามากูเกิดขามาพยาธิคินเย่เจสุรกูจะมารู้ยีตัวผู้ชิมันบุพเพเดฮาเลลูยาอาเมนอารมณ์มันจะยังพยาธิคินกูชิมันจะยังฮาเลลูยา
내칭저마루치마메주주마메댄해똥하렐루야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 샬롬너샬롬소라님대칭피대루리하레벨로베빠산찬다찬다벨로베빙야달래님대칭메시엔루리가뜨게아치니베피대ဒီနေ့ကျမတို့တဲကုတ်ထဲမှာနေတဲ့လူပဲဖြစ်ဖြစ်ဘယ်လိုပဲနေနေသူ့မှာညင်သက်ချင်းရှိဖို့လိုတယ်ဟာလေလုယာအဲ့ဒီညင်သက်ချင်းကဘုသူစီကနဲ့လာတယ်လဲဆိုယေရှုကငါတည်တဲ့နောက်ကိုညင်သက်ချင်းထားခဲ့တယ်လောကီသားတို့ပေးတဲ့ကဲ့သို့ညင်သက်ချင်းနဲ့မတူဘူးတဲ့ဟာလေလုယာအဲ့ဒီညင်သက်ချင်းဟာလူတိုင်းအတွက်လိုအပ်တယ်ကျမတို့အဲ့တဲ့ခါမှလည်းညင်သက်ချင်းလိုတယ်လေအာမင်ညင်သက်ချင်းမရှင်အဲ့လိုပြောတာမပြောဘူးဟိုးထဲဒီထဲနဲ့အာငါပါဖြစ်တာလေနော်အဲ့ဒါညင်သက်ချင်းလို့လို့ဖြစ်တယ်အာမင်ဟာလေလုယာမလိုဘူးလားလိုတယ်လူတိုင်းမှာလိုတယ်ဒါကြောင့်ကျမတို့ဝန်ခံကြရအောင်တင်းနဲ့သုံးရှလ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 ုံးဟာလေလုယာယောစီတိုင်းကိုဖျားရှင်ကောင်းချီးပေးပါစေဟာလေလုယာဒီနေ့ကျမတို့နောက်ဘတ်တော်အေုံကလေးဟောတဲ့အခါမှာတစ်ပေခန့်ချစ်တဲ့ငယ်ဆက်နှစ်မှာကြည့်တဲ့အခါမှာကောင်းကင်တမန်တွေလည်းလာတယ်တဲ့ဟာလေလုယာတကယ်နောက်ဘတ်တော်ကိုတရားဟောပြီဆိုရင်ကောင်းကင်တမန်တွေလာပြီဆိုတာကိုအမြဲတမ်းကျွန်တော်တို့နားလည်ဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့စစ်မှန်တဲ့နောက်ဘတ်တော်ကိုဝင်ဟားတဲ့နေရာမှာသူတို့လည်းအလုပ်လုပ်ကူတယ်နော်သူတို့ကူညီတယ်သူတို့လည်းကျမတို့အနာမှာအခုရှိတယ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်လည်းရှိတယ်ကျမတို့ဆုတောင်းတဲ့ခါမှာတန်ရှင်တော်ဝိညာဉ်တော်ဖျားအတူပါရှိပါကျမတို့ဆုတောင်းတယ်နော်အတူပါရှိမှာပဲဒါပေမဲ့အလုပ်လုပ်ဖို့လိုတယ်အာမင်အလုပ်လုပ်ဖို့လိုတယ်ယေရှုဖျားအတူပါရှိပါဖျားတဲ့အတူပါရှိပါကျမတို့ဆုတောင်းတယ်ယေရှုအမြဲတမ်းရှိတယ်လေကျမတို့နားမှာအေမနွေလအတူရှိတယ်သို့တော့အလုပ်လုပ်ဖို့လိုတယ်အာမင်ဘယ်ဘယ်အချိန်မှအလုပ်လုပ်မလဲပေးချင်မှအလုပ်လုပ်မလဲဆိုရင်ကျမတို့သူ့ကိုနေရာပေးမှအလုပ်လုပ်မှာဖြစ်တယ်။သူ့ကိုအခွင့်ပေးမှအလုပ်လုပ်မှာဖြစ်တယ်။အာမင်။ကျမတို့ဒီကနေ့ဘောနကင်ဖြစ်ပြီးသားလူတွေမှာနှစ်နေရာရှိတယ်နော်။အဲနေရာကတော့တစ်နေရာကျမတို့နှလုံးသား။ဒါမဲ့ကျမတို့အခွင့်ပေးဖို့ကငါဆိုတဲ့အရာကိုနေရာပေးမလားခရစ်တော်ကိုနေရာပေးမလား။ကျမတို့နေရာပေးတဲ့သူကနိုင်တော်မှာဖြစ်တယ်။အာမင်။အာမင်။ฮาเลลูยาอาเมนตาจองจมรุอะทูกุกโกโกตริปิโพกายอละอนาคตติจามาบาပြောเลยဆိုတဲ့ခါမှာนองกาละมาတဲ့တန်ရှင်တော်ဝိညာဉ်တော်ဖျားကြွလာတဲ့ခါမှာလူတွေကတရားဟောတဲ့ခါမှာပရိုဖက်ညာနဲ့ဟောပြောကြမယ်ฮาเลลูยาသူတွေအုံဟောညာနဲ့မဟုတ်ဘူးသူတွေအတွေ့အကြုံမဟုတ်တော့ဘူးပရိုဖက်ညာနဲ့ဟောပြောကြမယ်အဲ့ဒီပရိုဖက်ညာနဲ့ဟောပြောဖို့ဒီကနေ့အရေးကြီးတာဖြစ်တယ်။ဘဟုတုတ္တနဲ့ဘသူမဆိုခေါ်ခိုင်းလို့ရတယ်လေ။ဒီကျမ်းစာကိုရှင်းမတဲ့အခန်းကြီး1ကနဲ့28အထိအခန်းကြီး28အထိရှိတယ်။အဲ့ဒါအကုန်လုံးဖတ်ဆိုဖတ်နိုင်မှာပဲ။ဦးလေးလည်းဖတ်နိုင်မှာပဲ။ဘသူမဆိုဖတ်နိုင်မှာ။တော့ပရိုဖက်ညာလို့တယ်။ဟာလေလုယာ။ဒီနေ့ကျမတို့တရားဟောတဲ့အခါမှာဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်သင်ထောက်ပဲဖြစ်ယုံကြည်သူတိုင်းမှာပရိုဖက်ညာလို့တယ်။စွတ်တောင်းရမှာဖြစ်တယ်။အာမင်ဘဟုတုတ္တဟောတာနဲ့လူတွေမပြောင်းလဲဘူးပရောဖက်ညာနဲ့ဟောပြောမှလူတွေပြောင်းလဲမှာဖြစ်တယ်အာမင်တိကောအခန်းကြီး1တိကောအခန်းကြီး7မြင့်မှာပရောဖက်ပြုခြင်းကိုမထီမဲ့အမြင်မပြုနဲ့အသက်ရှင်သောအသင်းတော်အင်ကာယဆောင်တဲ့အသင်းတော်ဆိုရင်ပါစတာဘောနကင်ဖျားသင်ထောက်ဘောနကင်ဖျားအာမင်ပရောဖက်ပြုခြင်းရှိရမယ်အခြားသောပတ်သက်စကားပြောခြင်းရှိရမယ်။ချီးမွမ်းကိုးကွယ်ခြင်းရှိရမယ်။အဲ့ဒါကိုအသက်ရှင်သောအသင်းတော်ဖြစ်တာဖြစ်တယ်။အာမင်။တမန်တော်သင်ထောင်းလေပေါ်နေကမဖြစ်ပါတာလေပေါ်နေကပြောခရိယန်ရခရိယန်လုတန်ကစားလာ။ခရိယန်လုတန်ကစားနေတာ။ကျမတို့မိပါတွေဆေးရုံဝန်ထမ်းဖြစ်တဲ့ဆိုတော့ကလေးတွေကကစားတဲ့အခါမှာဆေးဆရာမလုတန်ကစားတယ်။စစ်သားစစ်တပ်ထဲမှာနေတယ်ဆိုရင်တော့စစ်သားလို့ပြီးတော့ကစားတယ်။ကျမတို့လည်းခရိယန်ဒီဖြစ်တယ်မိပါတွေကလည်းမွေးလာတဲ့အခါမှာခ
Christian လုတ်တန်းကစားမယ်ဆိုရင်အင်မတန်မှဝမ်းနည်းစရာကောင်းမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ကျမတို့2010ခုမှာကျမတို့ကိုကိုကိုကျမတို့ပြင်ဆင်ကြမယ်။ Hallelujah. Amen. Born again မဖြစ်သေးတဲ့လူ Born again ဖြစ်ဖို့ဆုတောင်းရမယ်။ဝိညာဉ်စုခြင်းစုမရသေးတဲ့လူဝိညာဉ်စုခြင်းစုပြဖို့ဆုတောင်းရမယ်။တင်းထောက်လက်အစာချောင်ဆုတောင်းရမယ်။ Amen.မြမပြီမှာဆိုရင်ကျမတို့တင်းထောက်ဒီရောပါစတာလေတရက်ကနဲ့ခုနှစ်ရက်အထိအမြဲဆူတောင်းအစာရှောင်လာရဲ့ပထမအစာရှောင်ဆူတောင်းကျမတို့ဆုမတောင်းဘူးအစာမရှောင်ဘူးဆိုတော့ငါဆိုတဲ့မမနာကဟိုးအထိမှရောက်နေမှာဖြစ်တယ်ကျမတို့အစာရှောင်ဆူတောင်းမှဖယားကိုအချိန်ပေးမှငါဆိုတဲ့မမနာကျမမမလည်းရှိတယ်မာနာဆိုတာလေတတော်စားမှလည်းရှိပါစတာမှလည်းရှိမဆိုရှိတယ်ဆင်းရဲသားမှရှိတယ်တထဲမှရှိတယ်အဲ့ဒီအရာတွေကိုအကုန်လုံးချက်ပြတာကတန်ရှင်းတော်ဝိညာဉ်တော်ဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ဒီကနေ့အစာရှောင်ဆုတောင်းပါကိုအုံထောင်းနဲ့ခေါ်သွားဖို့တော့မစင်စားပါနဲ့လို့ကျွန်မပြောချင်ပါတယ်ဒါစေမြင့်ဆက်ကောင်းကြီးရခြင်းလည်းဆိုရင်ယူပါယုံဖယားသခင်စီကယူပါယုံနဲ့အသင်းတော်ကိုခေါ်ဆောင်ပါဟာလေလုယာဒါမှမဟုတ်ရင်လုံမှားကြိမ်မာတယ်ဆိုရင်လေအိမ်မှာတမကြောက်စရာကောင်းလေ။ကောင်းကောင်းမဖယားသခင်အလိုတော်တိုင်းအလိုလိုလို့ဆိုလေ။ကောင်းချီးမင်္ဂလာအချံပေးရတယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဖယားသခင်အလိုဟာကောင်းပါလေ။အိမ်မှာတမကောင်းတဲ့အလိုဖြစ်တယ်။ကျမတို့ဖယားအမှုတော်ကိုဆောင်ဖို့ရန်တသက်လုံးမစင်စားဖက်ဖို့လေလူတော်မှာပါလာလား။ကျမလေး။အလိုစရာမကောင်းဘူးလား။ဟာလေလုယာ။အာမင်အောစီအကောင်းနဲ့ဖခင်ရဲ့အမှုတော်အဲ့ဒါကိုကျွန်တော်တို့လေးစားကြရအောင်အာမင်ပယံပတာနဲ့မလုပ်ကြရအောင်ဒီနေ့ကျွန်တော်တို့2010ခုမှာဖခင်တခင်ကျွန်တော်တို့ခေါ်ဖိတ်တယ်ဟာလေလုယာအာမင်လာကြဖခင်ဆင်ကြကုန်အာတေနိုရဲ့အပြစ်တီကပလာနဲ့အမြနေတော်လဲမိုးပွင့်ခဲ့တို့ဖြူစင်နေဘသူကခေါ်တယ်လဲတရားသူကြီးဖြစ်တဲ့ဟေရှာယအနာဂတ်ကျအခန်းကြီး33အငယ်22မှာတရားသူကြီးဟာဘယ်သူလဲဆိုတော့ထာဝရဖခင်ဖြစ်တယ်။ဟာလေလုယာ။ဘယ်သူကိုခေါ်နေတာလဲ။အပြစ်သားတွေကိုခေါ်နေတာဖြစ်တယ်။အပြစ်သားဆိုတာဘယ်သူလဲ။ခမားနဲ့ကျမပဲလေ။ယောမအခန်းကြီး33မှာလူတိုင်းလူတိုင်းအပြစ်ရှိတယ်။လူတိုင်းလူတိုင်းအပြစ်ရှိတယ်။ဘာဖြစ်လို့လဲ။အာတန်နဲ့အေဝါကဖယားသခင်အဖေ့စကားကိုနားမထောင်ဘဲနဲ့စာတန်လူလင်လူညာစကားကိုနားထောင်တာပြီ။ဒါကြောင့်ယောဟန်အခန်းကြီး၈ငယ်၄၀လေးမှာသင်တို့ဟာစာတန်ရဲ့သားဖြစ်ကြတယ်။မင်းတို့အဖေနဲ့အရန်တူကြတယ်။ဒါကြောင့်မင်းတို့အဖေလိုပဲလူလင်လူညာဖြစ်ကြတယ်။နော်။ကျတို့နည်းနည်းလင်ချင်စိတ်ရှိပြီဆိုတော့အဖေကိုတတိယလိုက်ယောဟန်အခန်းကြီး၈အငယ်54ကျွန်တော်အဖေဟာလူလင်လူညာဖြစ်ပါတယ်ဆိုပြီးတော့နော်ကို့အဖေကိုအမြဲတတိယပါတဲ့ခမည်းရဲ့အဖေဟာလူလင်လူညာဖြစ်တယ်လို့ပြောတာဟုတ်ပတ်တူလဲစာတန်မာနတ်ကနေပုတ်ဖွာလာကြတယ်စာတန်မာနဲ့စကားကိုနားထောင်ကြတယ်ဒီနေ့ကျမသားသမီးတွေကကျမစကားကိုနားမထောင်ဘဲနဲ့တခြားလူအိမ်လေးနာချင်းတော့မဟုတ်ကျမရဲ့ယန်သူစကားပဲနားထောင်နေမှာဆိုရင်ကျမဘယ်လိုခံစားမလဲ။နော်။ကျမပြောတဲ့အတိုင်းမနေဘဲနဲ့သူများစကားပဲသွားနားထောင်ရင်ကျမဘယ်လိုခံစားမလဲ။အဲ့လိုပဲဖယားသခင်စကားကိုနားမထောင်ဘဲနဲ့စာတန်စကားကိုနားထောင်တဲ့နေ့ကနေစပြီးတော့မှအာဒန်နဲ့အေဝါဟာဖယားရဲ့မောင်းထုတ်ခြင်းကိုခံရတယ်။တိရောခန်းကြီးသုံးအငယ်လေးကိုကြည့်တဲ့အခါမှာအဲ့ဒီစကားနားမထောင်ခြင်းရဲ့အခါဟာပါလေဆိုငရေသွားဖို့ဖြစ်တယ်ဒီကနေ့လောက်အားခါရှိတယ်နော်ကျမတို့ကုမ္ပဏီမှာလှုပ်လှုပ်တဲ့ခါမှာလဲလောက်အားခါရှိတယ်လောက်အားခါမပြည့်ဘဲနဲ့နိုင်တစ်ချက်တာကွာပြီးမှဖေးချက်မားရင်တောင်မှကျမတို့ပြန်ပြောတယ်မဟုတ်လားလောက်အားခါရှိကျမတို့လောကမှာလဲပဲကောင်းသောအရာလုပ်တဲ့လူလဲအခါရှိတယ်မကောင်းသောအရာလုပ်တဲ့လူလဲအခါရှိတယ်အာမင်ဟာလာလေးနဲ့အခါရချင်းနဲ့ဆိုရင်ကောင်းသောအတ္တမှာတွားရမယ်။ဖယိုဖယဲနဲ့အဆုံးတတ်မလှဖြစ်ချင်းနဲ့ဆိုရင်ပယံပတာနေကြ။ဟမ်ဖယားသခင်ရဲ့ရှေ့မှာတော်လကောင်းလူရှေ့မှာတော်လကောင်းမျက်နှာရချင်းနဲ့ဆိုရင်ဖယားစကားနာထောင်ဖို့လိုတယ်။အာမင်။ကျွန်တော်အာတ
နဲ့အေးဝါကဖယားစကားနားမထောင်တဲ့အတွက်ကြောင့်ကျမတို့အပြစ်သားတွေဖြစ်လာတယ်။အပြစ်သားကဘယ်လိုပယ်ကိုသွားရမလဲ။ခုနပြောသွားပြီတိရောခန့်ချီတော်ငယ်လေး။ငရေကိုသွားရ။လူတိုင်းလူတိုင်းအပြစ်ရဲ့အခသေချင်းကိုသွားရမှာဖြစ်ပါလေ။ဒါကြောင့်မလို့ဖယားသခင်ကထေရှားအနာတတိကျအခန့်ချီတဲ့ငယ်ဆက်ရှင်မှာလာကြပါတရားစီရင်ကြရအောင်ဒေတော့အပြစ်ဟာနေတော့အစင်ရှိလို့တော်လေမိုးပွန်ကဲတော့ဖြူစင်စေမယ်ဟာလေလုယမင်းတို့မလုံနိုင်ဘူးမင်းတို့အပြစ်တန်ရှင်းဖို့မင်းတို့မတတ်နိုင်ဘူးလာငါစီလာပါမင်းတို့အပြစ်ကိုဘယ်လောက်ပဲအပြစ်ကြီးကြီးဘယ်လောက်ပဲအပြစ်နေရပါစေငါစေချောပေးမယ်အာမင်တရားသူကြီးကခေါ်နေတယ်အမေရိကန်မှာနေတဲ့လူတွေဆိုသဘောပေါက်တာပဲနော်ကျမတို့တရားယုံမှာကာမောင်ဟာမီလို့နော်မိပွင့်ကြော်လို့တခုခုစာလာတယ်တရားယုံကိုပဲနေပဲရလာပါဆိုပြီးတော့စာလာတယ်မတော်ဘူးနောက်တစ်ခေါက်စာပြန်လာတယ်မတော်ဘူးနောက်တစ်ခေါက်စာပြန်လာတယ်ဆိုရင်မတော်ဘူးဆိုရင်ဘာဖြစ်မလဲထုံထက်ထက်မှလေရှင်းရှင်းလေးပဲနော်ရှင်းရှင်းလေးပဲဖယားသခင်ကလည်းအဲ့လိုပဲမင်းမသိခင်မှာတရားစီရင်ဖို့ရအခုလာလိုက်ပါအာမင်မင်းမသိခင်မှာဟေဘရဲဩရာစာမှာပြောလဲဆိုလူသည်တခါတည်းတည်၍ထိုနောက်မှတရားစီရင်ခြင်းကိုခံရမယ်တေပြင်းပြီးသလားဆိုတော့မပြီးဘူးသေပြီးမှတရားစီရင်ခြင်းကိုခံရမှာဒုတိယသေခြင်းကိုခံရမှာဖြစ်တဲ့အတွက်ကြောင့်မသိခင်လာပါအာမင်မင်းရဲ့အပြစ်ဟာဘလို့ပဲကြီးပါစေနော်မိုးပွန်ကဲ့သို့မဖြူစင်စေဟေဘရဲအခန်းကြီး7အငယ်25မှာထိုတရားသူကြီးဖြစ်တဲ့ဖယားစကားကိုနားမထောင်ဘူးဆိုရင်အပြစ်တန်နဲ့လုံးဝမလွတ်ဘူးဖယားရှင်တရားပုံကြပါစေဒီနေ့အချိန်ဟာကျွန်တော်တို့အချိန်ပဲနော်ဖယားသခင်ကနေတဲ့ဒီနေ့မလာဘူးဆိုရင်ဖယားသခင်ရဲ့အပြစ်တန်နဲ့လုံးဝမလွတ်ဘူးနော်ဖယားသခင်ရဲ့တရားစီရင်ခြင်းကိုဟေရှာယကနှစ်ပေါင်း1500ကျော်ကလေးကယေရှုခရစ်တော်ဖျားကားတိုင်းမှာတည်မဲ့အကြောင်းဟေရှာယကမြင်ပြီးသားဖြစ်တယ်အာမင်ယေရှုတော်မမွေးသေးဘူးဟေရှာယကမြင်ပြီးပြီဟေရှာယကိုဖျားသခင်ဖွင့်ပြပြီးပြီဒါကြောင့်ဟေရှာယကအကုန်လုံးပြောပြီးပြီ Prophet ဟေရှာယကအကုန်လုံးပြောထားပြီးသားဖြစ်ပါတယ်ဟေရှာယအနာဂတ်ကြအခန်းကြီး53အငယ်5မှာနော်ငါတို့အပြစ်ရှိသမျှဟာထိုးသူအပေါ်မှာဖျားသခင်ကတင်လိုက်မယ်အာမင်ထိုးသူအပေါ်မှာငါတို့အပြစ်ရှိသမျှကိုတင်မယ်တဲ့သူ့ရဲ့တန်ချက်များဖြင့်လေလူတွေအနာရောဂါငြိမ့်မယ်တဲ့ဟေရှာယကယေရှုတော်မမွေးခင်မှာဖြစ်ပေါင်း1500ကျော်မှာဟေရှာယကပြောပြသားဖြစ်ပါလေ။အဲ့တိုင်းပဲတစ်ပေခန့်ချင်းနဲ့24မှာလဲယေရှုခရစ်ရဲ့တန်ချက်တော်များဖြင့်ငါတို့သည်အနာပြောလဲရှိကြတယ်။ဟာလေလုယာပြည့်စုံတယ်။တမဟောင်းမှာပြောတဲ့အရာကတမသစ်မှာပြည့်စုံတယ်။ဒါကြောင့်ကျွန်တော်တို့ရုပ်တုံလူမျိုးများတမဟောင်းကိုများများဖတ်ဖို့လိုချင်တယ်။အခုတမဟောင်းကျမ်းစာရပြီဆိုရင်တမဟောင်းများများဖတ်ပါတမဟောင်းမှာကဲတင်ချင်းကိုအကုန်လုံးပြောပြသားတမသစ်မှာကပြည့်စုံတာပဲရှိတယ်အာမင်တမသစ်မှာပြည့်စုံတာတမဟောင်းမှာအကုန်လုံးပြောပြသားဖြစ်တယ်ဒါကြောင့်ငါတို့ရဲ့အပြစ်အတွက်ယေရှုကဂါရိပေါ်မှာကိုစားပြုခံရတာဖြစ်တယ်တစ်တစ်အခန်းကြီးနှစ်အငယ်လေးမှာလူအပေါင်းကဲတင်ချင်းကိုရောက်ပြီးတော့တမန်တော်သိဖို့ဖခင်အလိုတော်ရှိတယ်အာမင်ကျွန်တော်ကဲတင်ချင်းရပြီဆိုရင်အေးစေပဲနော်အပြစ်ဘယ်လိုပဲလုပ်လို့ငရေကနဲ့လွတ်ပြီးသားကိစ္စမရှိဘူးကြိုက်တယ်လို့လုပ်မယ်ဆိုကဲတင်ချင်းမရခင်တုန်းကထက်တောင်ပို့ဆိုးလာတယ်ဆိုကြည့်ခင်ဗျာကောင်းကောင်းလေးခံရမှာဖြစ်တယ်ကျွန်တော်တို့ဖခင်ကိုတကယ်ကြောက်တယ်ဖခင်တကယ်ကောင်းမြတ်တယ်အာမင်အစကဘာပြောလဲဆိုတော့ရိုးလင်ကမလေးရှားမှာတော်တော်ဆိုးတယ်
ဘယ်လိုဆိုးလာလဲတော့ကျွန်မလည်းမသိဘူး။ဒီကိုကျွန်တော်ရောက်လာတဲ့ခါမှာ rolling တကယ်ပြောင်းလဲတယ်တဲ့။ hallelujah အဲ့လိုဖြစ်ရမှာလေ။ခေါ်တော့လည်းဆိုး born again ဖြစ်ပြီးမှလည်းဆိုးဆိုတော့ခမရ born again ဖြစ်တာမမှန်တာပဲဖြစ်ဘူး။ကျွန်မလည်းမပြောချင်ဘူး။ကျမတို့ born again ဖြစ်တာဘယ်သူကသိရမလဲ။နံပါတ်1ကိုသိတယ်လေ။ဖခင်နဲ့ကိုနဲ့သိတယ်။ပြီးတော့ဘယ်သူသိလဲ။ကျမတို့ family ကသိတယ်။ Amen ။နောက်ဘယ်သူသိလဲ။ကျမတို့ယွာတွေကသိတယ်။ကျမတို့ရက်ွက်တွေကသိတယ်။ Amen ။ဟုတ်တယ်။သူတကယ်ပြောင်းလဲတယ်။ Hallelujah ။ကျမတို့နဲ့ဖခင်ရဲ့ဝိညာဉ်ကအတူတူသက်သေခံပြီးတော့မှလူတွေကလည်းသက်သေခံပြီးတယ်။ Hallelujah ။ကျမတို့တယောက်တည်းသက်သေခံလို့မရဘူးလူအများကလည်းတီလူတကယ်ပြောင်းလဲတယ်ဆိုတာတိကိုတိရတာဖြစ်တယ်ပြောင်းလဲဆိုတိပြီဆိုရင်ခမည်းကိုဆုတောင်းပေးကြမလားမောင်းထုတ်ကြမလားဒါပဲกว่าကျမတို့မောင်းထုတ်ခံရတယ်ဟာလေလုယာခရစ်တော်ရလာတော့တဆွေလုံးတစ်မျိုးလုံးကမောင်းထုတ်တာ1985ခုနှစ်ဂျွန်လ16နှစ်မှာထွက်လာတာပတ်စံတပြားမှမပါပဲနဲ့အခုတော့အမေရိကန်တောင်ရောက်လာပြီအာမင်တရက်ကလုံးတဆွေလုံးတစ်မျိုးလုံးဆိုတော့လေကျမဖေကအဲ့တော့ငါကျွေးတာဖခင်ကျွေးတာမဟုတ်ဟုတ်ပြီနော်ကျမခဏခဏပြန်ရတယ်နိုင်ငံရေးသမားရင်လည်းပြန်ရတယ်အာမင်နိုင်ငံရေးသမားတယောက်ကဆမတော်ဟာသူအခုလွန်ပန်းဖြစ်ချင်းတင်တော်မှာ assistant pastor လုပ်နေတယ်သူနဲ့ကျမနဲ့ကျမကအင်ဝန်ကလေးဟောတယ်သူကနိုင်ငံရေးဟောတယ်တလားဒိုင်းနေမှာတွားကြတယ်ပြလာတဲ့ခါကျတော့ကျမတို့သွားတဲ့အချိန်မှာတော့အေးနင်နိုင်မလားငါနိုင်မလားမသိဘူးလို့ကျမတို့ဩတက်ကစ်ထားတာပေါ့နော်ကျမတို့ပြလာတဲ့ခါမှာသူချမ်းစာချောင်းကိုရောက်သွားတယ်ဟာလေလုယာတော့ကျမတို့နိုင်တာပဲလေအာမင်ကျမတို့ရောက်တဲ့နေရာတိုင်းမှာမကောင်းတဲ့အရာနဲ့မနိုင်ပဲနဲ့ကောင်းတဲ့အရာနဲ့ကျမတို့နိုင်ရမှာဖြစ်တယ်ဟာလေလုယာဟာလေလုယာကျမတို့ကောင်းတဲ့အသက်တာနဲ့သူများစီမှာကူးသွားရမှာဖြစ်တယ်အာမင်ကူးသွားရမှာဖြစ်တယ်အဲ့ခါမှာတကယ်တကယ်သူပြောင်းလဲပါလားဆိုတာကိုလူတွေကသိလာမယ်အာမင်ဟာလေလုယာအာမင်ဆိုဖယားသခင်ကငါတို့ကိုလူအပေါင်းကဲတင်ချင်းရပြီတမန်တရားသိဖို့အလိုတော်ရှိတယ်တမန်တရားဆိုတာဘာလဲတမန်တရားဆိုတာဘာလဲတမန်တရားဆိုယေရှုလေအာမင်ယောဟန်အခန်းကြီး16မှာထိုတမန်တရားနဲ့ပြည့်စုံသောတန်ရှင်သောဝိညာဉ်တော်ရောက်လာတဲ့ခါမှာတင်တို့ကိုတမန်တရားအကျုံးမဲ့တုံတင်မယ်။တင်နဲ့ကျွန်တော်တို့ကဆရာကြီးကိုဖယ်ထားတာလေ။ဆရာကြီးကိုဖယ်ထားလိုက်တာလေ။ကိုကိုကိုဆရာကြီးလုပ်လိုက်တာလေ။ခမဲတော်ဖခင်ကယေရှုကိုဆေလွှတ်တယ်။ယေရှုကတန်ရှင်သောဝိညာဉ်တော်ဖခင်ကိုပြန်ဆေလွှတ်တယ်။ဟာလေလုယာ။တင်တို့ဘုံမိပါမဲ့မထားဘူး။ဟော။တင်တို့ဘုံမိပါမဲ့မထားဘူး။တန်ရှင်တော်ဝိညာဉ်တော်ကဆီထုတ်မယ်ဟာလေလုယာထိုတန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုတမန်တော်အကျိုးမဲ့သွန်သင်လိုက်မယ်တတိအခန်းကြီးနှစ်အငယ်ငါရောက်လာတဲ့ခါမှာလူနဲ့ဖယားသခင်ရဲ့စัจ जा မှာအာမခံတယောက်သေးပဲရှိတယ်အဲ့ဒီအာမခံကဘယ်သူလဲဆိုတော့ယေရှုဖြစ်တယ်ဟာလေလုယာယေရှုကကျွန်တော်တို့နဲ့ဖယားသခင်ရဲ့စัจ जा မှာအာမခံဖြစ်တယ်အာမင်ဟာလေလုယာအာမင်ကျမတို့လူကအာမခံပေးလို့မရဘူးအာပတ်ဖြတ်ဖြေပေးလို့လည်းမရဘူးနော်ယေရှုတပါးဒီပဲကျမတို့ကိုခွင့်လွှတ်ပေးလို့ရတယ်အာမခံပေးလို့ရတယ်ဖခင်သခင်ကကျမတို့အပြစ်တွေကိုခွင့်လွှတ်ပေးဖို့ရအတွက်ယေရှုကအာမခံပေးတာဖြစ်တယ်အာမင်ဘယ်မှာအာမခံတယ်လဲဆိုတဲ့အခါမှာကာရဏီကုန်းပေါ်လက်ဝါးကလိုက်မှာအာမခံပေးတာဖြစ်တယ်သူရဲ့အသွေးတော်အဖြစ်ကျမတို့အပြစ်တွေကိုစေချောပေးတာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့နှစ်ကောအခန်းကြီးကငယ်21မှာထိုသူအဖြစ်ငါတို့ဒီဖြောက်မချင်းကိုရကြတယ်ဟာလေလုယာယေရှုခရစ်တော်ဘုရားကကားတိုင်ပေါ်မှာအသေးခံတယ်သူရဲ့အသွေးတော်အဖြစ်ကျမတို့အပြစ်တွေကိုစေချောပေးတယ်အဲ့ဒီအတွက်နှစ်ပေါင်း1500ကြိုတင်ပြီးတော့prophet မြောက်များစွာကပြောပြီးပြီဟေရှာယအပအဝင်ပြောပြီးပြီဂျော်ဒန်မြစ်မှာဗက်တိစံပေးနေတဲ့ရှင်ယောဟန်ကဗက်တိစံယောဟန်ကတွေ့တယ်ယေရှုလာနေပြီနှစ်ချင်းခံဖို့ယေရှုလာနေတယ်အဲ့ဒီချိန်မှာဗက်တိစံယောဟန်ကပြောတယ်လေလူထုအများရှိမှပြောတယ်လေဆိုတဲ့အခါမှာ
ဒီလောကရဲ့အပြစ်ကိုဆောင်သွားတော့ဘုရားသခင်ရဲ့တိုးတငယ်လာပြီ။ hallelujah ယေရှုကကျွန်တော်အပြစ်ကိုဆောင်သွားတာကျွန်တော်ပုံပြအနေနဲ့ပြောဖို့မဟုတ်ဘူးတကယ်တကယ်ခံစားဖို့ဖြစ်တယ်အာမင်လက်တွေ့ယူဖို့ဖြစ်တယ် hallelujah ဥမာကောင်းကိုက်တဲ့လူတယောက်ကိုလေကောင်းကိုက်တဲ့လူတယောက်ကိုစေတလုံးပေးလိုက်တယ်ပါရာစတမောပေးလိုက်တယ်သူကမစားဘဲနဲ့အိတ်ထောင်ထဲမှာထည့်ထားလိုက်တယ်ဆိုလို့ရှိရင်ကောင်းကိုက်ပြောင်းမှာမဟုတ်ဘူးအဲ့ဒီပါရာစတမောလေးကိုသူကစားမှာပဲနော်ရေလေးတစ်ခွက်နဲ့တောက်လိုက်မှာပဲသူ့ရဲ့ကောင်းကိုက်ယောဂါပြောင်းမှာဖြစ်တယ်အာမင်ဒီကနေ့ကျမတို့နှုတ်ကပတ်တော်ကိုတကယ်ပဲလက်ခံယုံကြည်မှကျမတို့ရဲ့အပြစ်ခွင့်လွတ်ခြင်းကိုကောင်းကောင်းနားလည်တဲ့အခါမှာဖျားသခင်ခွင့်လွတ်ခြင်းကျမတို့ခံစားရမှာဖြစ်တယ်အာမင်ဖျားသခင်ရဲ့ခွင့်လွတ်ခြင်းကိုကျမတို့ခံစားလာတဲ့အခါမှာဘဝမခံဘဲနဲ့မနေနိုင်ဘူးစိတ်နှလုံးနဲ့ယုံကြည်မယ်ယောမအခန်းကြီး30မှာစိတ်နှလုံးနဲ့နောက်ပတ်တယုံကြည်လာမယ်နှုတ်နဲ့ဝန်ခံလာမယ်အာမင်ငါဒီနေ့ဖျားသားဖြစ်ပြီဟာလေလုယာအဲ့လိုသူဝန်ခံလာတဲ့အခါမှာအေဖက်ခန်းကြီးလေး30မှာလည်းပြောတယ်အေဖက်ခန်းကြီး73မှာလည်းပြောတယ်အဲ့လိုသူကယုံကြည်လာပြီ။အော်ဘုရားသခင်တရားသူကြီးဖြစ်တယ်။အော်ယေရှုကငါရဲ့အပြစ်များကိုအာမခံပေးတဲ့သူဖြစ်တယ်။နော်။တနည်းအားဖြင့်ယစ်ပရောဟိတ်ဖြစ်တယ်။ငါကိုစအတိခံတဲ့သိုးတငယ်လည်းဖြစ်တယ်။ငါရဲ့အပြစ်ကိုအသွေးတော်အားဖြင့်ဆေးကြောပေးတယ်။အဲ့ဒါကြောင့်ဘုရားသခင်ကကျွန်တော်အပြစ်ကိုကျွန်မအပြစ်ကိုဒီနေ့လက်ခံလို့ခွင့်လွှတ်ပေးလို့ကျွန်တော်ဖြောင့်မတော်သူဖြစ်တယ်တန်ရှင်းတော်သူဖြစ်တယ်လို့သူကဝန်ခံလာပြီဆိုရင်တန်ရှင်းတော်ဝိညာဉ်တော်ကတစ်စစ်ခတ်တာဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့လိုတစ်စစ်မခတ်ဘူးဆိုရင်ဖယားသားမဖြစ်ဘူးမဝန်ခံရင်မဖြစ်ဘူးအာမင်ဒီနေ့ခမရပရင်နှစ်ယုံကြည်ပြီလေမသိဘူးစိတ်နှလုံးနဲ့ယုံကြည်ပြီးတော့နှုတ်နဲ့ဝန်ခံတဲ့အခါမှာပဲတန်ရှင်းတော်ဝိညာဉ်တော်ကတစ်စစ်ခတ်တယ်လို့ပြောတယ်ဆိုတော့ပြတိခန်းကြီး76အငယ်1မှာကြည့်တဲ့အခါမှာလဲစာတမန်နဲ့ရဲ့ဒစိ666ဒစိကိုကျွန်တော်တို့တွေ့ရတယ်။ပြတိခန်းကြီး74အငယ်71ကိုကြည့်တဲ့အခါမှာအဲ့ဒီဖယားသခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့ဒစိခတ်ခြင်းကိုမခံတဲ့လူတွေဟာတနည်းစာတမန်နဲ့နှဖိုးမှာဖြစ်စေလက်ရလက်မှာဖြစ်စေစာတမန်နဲ့ရဲ့ဒစိခတ်ခြင်းကိုခံရမှာဖြစ်တယ်။အဲ့လိုစာတမန်ရဲ့ဒစိခတ်ခြင်းကိုခံတဲ့လူတွေဟာပတ်သူတွေလေเนาะစာတမန်ရဲ့ဒစိခတ်ခြင်းကိုခံတဲ့လူတွေဟာနောက်ဆုံးမှာဘလို့သူတို့ခံစားမလဲဘလို့တွေ့ကြုံကြမလဲဆိုတဲ့ခါမှာဗျာဒိတ်ခန်းကြီး6ငယ်76ဆက်ခွန်မှာကျွန်တော်တို့ကြည့်တဲ့ခါမှာဖယားသခင်ရဲ့เนาะမျက်နှာတော့ကိုသူတို့မကြည့်ရတော့ဘူးเนาะပြီးတော့တိုးတငယ်ရဲ့အမျက်တော်ဟာသူတို့အပေါ်မှာရောက်သွားမယ်။ဒါကြောင့်ဒီနေ့တန်ရှင်တော်ဝိညာဉ်တော်တစ်စိတ်ကိုခံပြီးပြီလား။စာတမလည်းတစ်စိတ်ရှိတယ်၊ဖယားစီမလည်းတစ်စိတ်ရှိတယ်ဆိုတာကိုကျမတို့အမြဲတမ်းသိဖို့လိုအပ်တယ်။ဖျားရှင်ကောင်းချီးပေးပါစေ။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ဒီနေ့ကျမတို့မတိခင်မှာဖယားသခင်ရဲ့တရားရုံးကိုကျမတို့တွားရအောင်။ကျမတို့ဘယ်လိုသွားမလဲအပြင်ထွက်ပြီးတော့ကားမောင်းပြီးတော့ဘယ်မှာလဲဖယားသခင်ရဲ့တရားယုံကဆိုပြီးတော့ကျမတို့လိုက်ရှာမလားကျမတို့ရှိတဲ့နေရာမှာဖယားသခင်ကျွန်တော်မှားပါတယ်ကျွန်တော်အပြစ်သားဖြစ်တယ်ကျွန်တော်ဟာအဖို့ပွားကနေစပြီးတော့အပြစ်သားပဲဒီနေ့အထီကျွန်တော်ဟာယေရှုဟာကယ်တင်ပိုင်ရှင်ဖြစ်တယ်ကျွန်တော်ကိုကယ်တင်တယ်ကျွန်တော်အပြစ်တွေကိုအသွင်းနဲ့ဆေးတယ်ဆိုတာကိုအခုထက်ထစ်ကျွန်တော်ဝန်မခံသေးဘူးကျွန်တော်အပြစ်တွေခွင့်လွတ်ပါဒီနေ့ကျွန်တော်ဝန်ခံပါတယ်လို့ခမားဝန်ခံခြင်းဟာဖယားသခင်ရဲ့တရားရုံးကိုရောက်နေတာဖြစ်တယ်ဖယားသခင်ကသူ့ရဲ့တရားရုံးကိုရောက်သွားတဲ့လို့သူ့ထံကိုချင့်ကတဲ့လူတွေကိုပယ်တော့မှဖယားသခင်ကမငင်းပယ်ဘူးဟာလေလုယာဖယားသခင်ကအချိန်မရွေးလက်ခံတယ်ဆိုတဲ့အရာကိုပြောပြချင်ပါတယ်အဲ့ဒါပြီးတဲ့အခါမှာကျမတို့เนาะဖယားသခင်ရဲ့နှုတ်ကပတ်တော်ကိုကျမတို့ခံစားပြီးလက်ခံပြီးဆိုရင်ကျမတို့ဘယ်လိုအသက်ရှင်ရမလဲဟာလေလုယာဘယ်လိုအသက်ရှင်ရမလဲဆိုရင်
ဖယားသခင်ကကျမတို့ကိုသူ့ရဲ့ဘုံတော်ထင်ရှားဖို့ရအတွက်ဟိုမှာတယောက်ဟိုမှာတယောက်ဟိုမှာတယောက်ရောက်တဲ့နေရာတိုင်းမှာစားဖြစ်စေခြင်းနဲ့အာမင်အလင်းလင်းစေခြင်းနဲ့ဒါမဲ့ဒီကနေ့ခရိယာမြောက်များစွာကအလင်းမလင်းဘူးမှောင်နေတယ်နော်ကျမတို့ကမေတ္တာပြတဲ့လိုပဲကျမတို့ကမေတ္တာပြခြင်းတယ်ကျမတို့ကူညီခြင်းကူညီတဲ့လိုပဲကျမတို့ကကူညီခြင်းတယ်ကျမတို့ချစ်တဲ့လိုပဲကျမတို့ချစ်ခြင်းတယ်ဒါတွေကတော့မယုံကြည်သူတွေလည်းလုပ်တယ်တဲ့နော်ဖယားမသိတဲ့လူတွေတောင်မှဒါကတော့လုပ်တယ်နော်ဒီနေ့အမောင်ထဲမှာနော်အခုနေသားနေတယ်နေ့လေခင်းမှာတပ်မီးထွန်းပြီးတော့နော်လက်အသားမီးအိမ်ထွန်းပြီးတော့ကဲဆလိုက်တွေထွန်းပြီးတော့သွားတယ်လို့ရှိမလားရှိမလားမရှိဘူးနေ့လေကြောင်တောင်မှာမီးထွန်းပြီးမှသွားလာတယ်ဆိုရင်အယူပေါ့ဒါကြောင့်ဒီကနေ့အမောင်ထဲမှာပဲကျမတို့အလင်းလင်းဖို့ဘုရားကလိုချင်တာဖြစ်တယ်အာမင်ကျမတို့ဘယ်မှာလင်းမလဲဟာ CMBC မှာတော့ငါသွားလင်းတယ် ECC မှာတော့မလင်းနိုင်တော့ဘူးရလားငါအိမ်မှာတော့ငါလင်းနေဆူတောင်းနေချိန်မှာတော့ငါလင်းနေအလုပ်ထဲမှာတော့မလင်းနိုင်တော့ဘူးအဲ့လိုဖြစ်လားမဖြစ်ဘူးတော်ရဲနေရာတိုင်းမှာလင်းဖို့ဖခင်ကလိုတော့ရှိတာအဲ့ဒါအကြောင်းကျမတို့ကိုရွေးကောက်တာဟာလေလုယာဟာလေလုယာဖခင်ကောင်းချီးပေးပါစေဒါကြောင့်ဒီကနေ့ကနေစပြီးတော့ကျမတို့လင်းဖို့ဖခင်ကလိုတော့ရှိပါတယ်ဟာလေလုယာဟာလေလုယာနုကပတ်တော်နဲ့ပတ်သက်လာကျွန်တော်တို့ကပြတ်သားရမယ်အာမင်ကပါပေါ်မှာတယောက်သေးပဲကြံခဲကြံခဲနုကပတ်တော်နဲ့ပတ်သက်လာကျွန်တော်တို့တတ်သိရှိရမယ်အာမင်တို့တော်ဖယားရဲ့ဘုန်းတော်ထင်ရှားဖို့ဆိုလို့ရှိရင်ကျွန်တော်တို့ကအနစ်နာခံရမယ်အာမင်အနစ်နာခံရမယ်ဖယားသားဆိုပြီးတော့နေရာတိုင်းမှာဝိညာဉ်ရည်ရနဲ့ပတ်သက်လာရင်ရှားမရှင်နဲ့အာမင်အဲ့ဒါကျမရိုးရိုးလေးနဲ့ချစ်လို့ပြောပြတာဖြစ်တယ်နော်ဝိညာဉ်ကြီးကလည်းပတ်သက်လာရင်ရှာရှည်ရင်မလွယ်ဘူးနော်ဒီကနေ့ဣတိလလူမျိုးများကိုယေမိကပြောပါတယ်နော်ယေမိကဣတိလလူမျိုးများကိုတော့ပြောပါတဲ့ဖခင်သခင်ကနော်ပထမယေမိကိုဖခင်ပြန်မခိုင်းလဲဆိုတဲ့အခါမှာအိုထိန်သမားစီတော်ပါတဲ့အိုထိန်သမားစီတွားတဲ့ခါမှာအိုးလုံနေတာပဲမြင်တာပေါ့အိုးလုံတဲ့အဆက်ယုံဆိုတော့လေအိုးလုံတယ်ဒီအမိကဖျားတွားခိုင်းနေဆိုတော့တွားပြီးတော့ဒီလိုကြည့်နေတယ်ကြည့်နေတဲ့အချိန်မှာအိုးထိန်သမားဘာလို့လဲဆိုတော့သူကအိုးလုံရေလုံနေမြေကြီးပဲအိုးလုံတာကိုလုံရေလုံနေကွဲတော့ပြီးဆိုတော့ထုတ်ပစ်လိုက်တယ်နော်အစ်စ်ပြန်လုံတယ်အဲ့ဒါပါတိတ်ပဲလေအေးအဲ့လိုပဲဣသေးလာလိုမျိုးများငါစကားနာမထောင်ဘူးငါအဲ့လိုလုံတော့မယ်တဲ့ကငါအဲ့လိုလုံတော့မယ်အာသူကပြောရလဲဣတိလလူမျိုးများနားမထောင်ဘူးလေသူတို့ကယေမိအခန်းကြီး78ကိုကျွန်တော်တို့ကြည့်တဲ့အခါမှာယေမိကိုရှာနဲ့ရိုက်ရအောင်တဲ့ကဲနော်ယေမိမကောင်းကြောင်းပြောကြတာရှာနဲ့ရိုက်ရအောင်ဆိုတာဟုတ်တယ်နော်တုံးနဲ့ရိုက်ရအောင်လို့မပြောဘူးရှာနဲ့ရိုက်ရအောင်တဲ့ယေမိကငါတို့ရှာနဲ့ရိုက်ရအောင်တဲ့ယေမိကအလင်းသွားပြောတော့မဟုတ်တမန်တော်သွားပြောတာတို့တော့ယေမိကိုမုန်းချတယ်လက်မခံကြကိုရောလက်မခံကြဘူးအပဖရာသခင်တို့လက်မခံတို့စီမတော်ချင်တော့ယေမိအစုတောင်းကြမယ်ညံညံဖြတ်စည်းချင်ဖြတ်စည်းပလိုက်အဲ့လိုတွေငါလည်းတို့မျက်နှာမမြင်ချင်တော့ရှုပ်တယ်အဲ့လိုတွေဖရာစကားဘလို့ပြောပြောနားမထောင်တဲ့လူတွေယေမိစိတ်တော်ပြီးလေစုတောင်းကြမယ်ကျွန်တော်ပါစတာလက်တစ်ခါတည်းစုတောင်းကြရင်နော်ဒါနဲ့ဖရာသခင်ကယေမိကိုတခါပြန်ခိုင်းတယ်။ဟာယေမိစိတ်ကမကြတယ်အောင်ယေဘူးတစ်ခုယူလိုက်တယ်။ယေမိကယေဘူးတစ်ခုယူလိုက်။အဘလုံးလောက်ရမှာလဲ။ခွဲပစ်လိုက်။ယေမိကခွဲပစ်လိုက်တယ်။အေးအဲ့လိုပဲတဲ့ငါဖြတ်စည်းပိုင်ခွင့်လည်းရှိတယ်တဲ့။နော်။ဖန်ဆင်းပိုင်ခွင့်လည်းရှိတယ်။ဣသေလလူမျိုးများကအဲ့လိုလုပ်တော့မယ်။ဣသေလလူမျိုးများဟာယေရုရှလင်မြို့မှာအကျင့်ကျင့်အသိခံရတယ်။ယောမလက်ထဲကိုရောက်လိုက်အပလုံးရဲ့လက်ထဲကိုရောက်လိုက်ဒီနေ့တပါးလူတွေရဲ့လက်ထဲမှာအဆက်တကွဲအကျိုးနဲ့မရောက်ချင်ရင်ဘုရားစကားနာထောင်ပါအာမင်ဘုရားစကားနာထောင်ပါလိမ့်မာပါအာမင်ဟာလေလုယာအာမင်ဟာလေလုယာအာလုံးလက်ကိုကြည့်ပြီးတော့ဘုရားရှင်ရဲ့ကိုယ်တော်ဆုမတော်ရအောင်
ခင်ကိုတကယ်သိတယ်ဆိုတာကိုကျွန်တော်တို့ဘယ်လိုသိရတယ်လဲဆိုရင်တင့်ရောက်ခန့်ကျင်တဲ့အငယ်သုံးမှာထိုးသခင်ကိုသိတယ်ဆိုတာပညတ်တော်ကိုစောင့်ခြင်းအဖြစ်သိရတယ်ဟာလေလုယာတင်းလူ born again ဖြစ်တယ်ဆိုတော့ born again မဖြစ်ဘူးဆိုတာကိုတအားကြွေးကြော်စရာမလိုဘူးသူအသက်တာကိုကြည်ချင်းအဖြစ်လွယ်လွယ်လေးဟာလေလုယာခက်လားသူအတွက်စာတန်းဒီရေးပြီးတော့ဒီလူဘောနီကန်ဖြစ်လားမဖြစ်လားအတကုံသူ့တေသနာလုပ်ဆရာလို့လားအချင်းကုံဆရာမလို့ဘူးသူနဲ့ငားမတဲ့စကားပြောရပြီအာမင်ဒီလူဘောနီကန်ဖြစ်လားမဖြစ်လားသူနဲ့ငားမတဲ့လောက်စကားပြောရင်ကောင်းကောင်းလေးသိရပြီအာမင်ဟာလေလုယာဒါကြောင့်ဖယားသခင်သားသမီးဝိညာဉ်လူတွေရှေ့မှာလဲစကားအများကြီးလဲမပြောတာလဲကောင်းပါလေကျွန်တော်နည်းနည်းပါပါကိုဟာကိုချုပ်ထင်းအဟုတ်ကြီးလိုလိုပါလို့ဆရာကြီးလိုလိုပါလို့ဆိုဝိညာဉ်လိုတဲ့ကိုအကြောင်းကိုပုံလုံးခဏလေးနဲ့တီးသွားတယ်လေ။နော်။ဒီနေ့ဖယားသခင်ရဲ့သားဖြစ်ပြီးမှကျွန်တော်တို့ကဖယားသခင်ရဲ့နိုင်ငံတော်အတွက်ဖြောင့်မတ်တော်သူဖြစ်မယ်ဆိုရင်ဖယားသခင်ရဲ့ဘုန်းတော်တကယ်ထင်ရှားမှာဖြစ်တယ်။အာမင်။အာမင်။ဖယားသခင်ကဖြောင့်မတ်တော်သူပဲရှားတယ်။နေ့စဉ်ဖြောင့်မတ်ခြင်းနော်။ကျွန်တော်တို့ born again ဖြစ်တဲ့ကယ်တင်ခြင်းစိတ်ချမှုရတယ်ဆိုတာပထမဖြောင့်မတ်ခြင်းဖယားသားဖြစ်ဖို့ယုံကြည်ခြင်းဖြောင့်မတ်ခြင်းနောက်ဆက်တွဲကနေ့စဉ်နော်ဖယားအလိုတော်မရှိဘဲနဲ့အခွင့်အရေးကောင်းနေလေရကောင်းရနိုင်တယ်ဖယားသခင်ရဲ့အလိုတော်နဲ့ဆန့်ကျင်တဲ့အရာတွေလည်းတွေ့ကြုံနိုင်တယ်ဘလောက်ပဲအခွင့်အရေးကောင်းကောင်းဒေါ်လာတသိန်းဒီကနေ့လာယူပါလို့ဖိတ်ခေါ်ခြင်းခံရင်တောင်းမှဖယားကမတော်နဲ့ဆိုရင်မတော်ဖို့ပဲဖြစ်တယ်။အာမင်။မယူနဲ့ဆိုရင်မယူဖို့ပဲဖြစ်တယ်။မစားနဲ့ဆိုရင်မစားဖို့ပဲဖြစ်တယ်။မလုပ်နဲ့ဆိုရင်မလုပ်ဖို့ပဲဖြစ်တယ်။အဲ့ဒါကနေ့စဉ်ဖြောင့်မတ်ခြင်းဖြစ်တယ်။အာမင်။ဒီဝိညာဉ်လူ born again တခုတည်းနဲ့ဝိညာဉ်လူလို့ပြောလို့မရဘူး။နေ့အတိုင်းဖယားရဲ့အလိုတော်ကပါလေလို့အလိုတော်ကိုရှာပြီးတော့ဖယားရဲ့အလိုတော်ပဲနံပါတ်၁ထားတော်သူတွေကိုဝိညာဉ်လူလို့ခေါ်တာဖြစ်တယ်။အဲ့ဒီဝိညာဉ်လူတွေကအလိုတော်ကိုကောင်းကောင်းသိတယ်အာမင်အာမင်ဒါကြောင့်ဒီကနေ့ကျမတို့ဖယားသခင်ရဲ့စကားကိုနားထောင်ဖို့အင်မတန်မှလိုအပ်တယ်ဖယားသခင်ရဲ့ဘုန်းတော်ကျမတို့အားဖြင့်ထင်ရှားဖို့ဖယားသခင်ကအလိုတော်ရှိပါတယ်ဖျားရှင်တွေပုံကြည့်ပါစေတော်တုံနဲ့ကောမောရာကိုဖယားသခင်ကမီးမိုးရွာခိုင်းမဲ့အချိန်မှာဘသူတွေကိုရှာလဲဘသူတွေကိုရှာလဲဖြောင့်မတ်တော်သူရှာလားအာမင်ဒီကနေ့ဖြောင့်မတ်ခြင်းအရေးကြီးတယ်နော်လူအတွက်ဖြောင့်မတ်တာမဟုတ်ဘူးဖခင်အတွက်ဖြောင့်မတ်တာကျမတို့ဖခင်အတွက်ဖြောင့်မတ်လာတဲ့အခါမှာလူတွေကအထင်လွဲခြင်းလဲလွဲနိုင်တယ်ဒီလူအောက်တန်းကြတယ်လို့လဲပြောလဲပြောနိုင်တယ်သူပြောတာမမှန်ဘူးလို့လဲပြောရင်ပြောနိုင်တယ်ဒါမဲ့သူတို့တနေ့ကျန်တည်သွားမှာဖြစ်တယ်တနေ့ကြံသူတည်သွားမှာဖြစ်တယ်။ဒါကြောင့်မလို့ကျမတို့ကဖယားသခင်ရဲ့အလိုတော်အတိုင်းပြောင်းလဲပြီးတဲ့လူတွေကအသက်ရှင်တဲ့အခါမှာဖယားဘုန်းတော်ထင်ရှားမှာဖြစ်တယ်။ဖယားရှင်ကောင်းချစ်ပေးပါစေ။ဒါကြောင့်ယေရှုကငါ့ထံမှာနှီးခံကြပါ။နော်။ငါ့ထံမှာနှီးခံကြပါတဲ့။ငါသည်နူးညံ့တင်ွေနှိမ်ချသောစိတ်တော်ရှိတယ်တဲ့။ဟာလေလုယာ။ကျမတို့နှီးပြဆရာကြီးကယေရှုပဲ။အာမင်ယေရှုကထောင်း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 နဲ့နေလားဟမ်ယေရှုကမာနတခဲသားနဲ့လေထောင်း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 နဲ့ငါပြောတဲ့တိုင်ဖြစ်ပါစေနော်နေရတကမှာအဲ့လိုပြောလားသူ့ရဲ့သေရရှင်ရင်ကေတရှင်မှာဥယျာဉ်မှာသူသေတော့မေသေရရှင်ရင်တောင်းမှာဆုတောင်းပြီးမှနောက်ဆုံးမှာတော့အဖေအလိုတိုင်းဖြစ်ပါစေအာမင်ယေရှုဟာနှိမ့်ချတယ်ဒါကြောင့်ငါဟာနူးညံ့တင်မွေးနှိမ့်ချသောစိတ်တော်ရှိတယ်ဒါကြောင့်ငါအထံမှာနီးခံကြပါသို့ယောဟန်တတိယစာဆောင်အခန်းကြီး1အငယ်17မှာမကောင်းသောနီးကိုရှောင်ကြပါတတိယစာဆောင်ယောဟန်အခန်းကြီး1အငယ်1မှာသင်တို့စိတ်နှလုံးကောင်းစားသည့်အတိုင်းအယားယားမှာကောင်းစားမယ်ဟာလေလုယာပေါ်နေကနေလဲပါရနော်အကုန်လုံးနော်စိတ်နှလုံးကောင်းစားတဲ့အတိုင်းအရာရာမှာကောင်းစားမယ်တဲ့တစ်ခုထဲမှာကောင်းစားမှာမဟုတ်ဘူးအကုန်လုံးမှာကောင်းစားမယ်ဟာလေလုယာသူ့ရဲ့စီးပွားမှာကောင်းစားမယ်လုပ်ငန်းခွင်မှာကောင်းစားမယ်တာသမီမှာကောင်းစားမယ်အ
အရာရာမှာကောင်းစားခြင်းလေဆိုရင်စိတ်နှလုံးကောင်းစားပါ့တဲ့အာမင်စိတ်နှလုံးမှာတော့ဆူရီအပြည့်နော်ဆူရီအပြည့်ကောင်းစားမလားဒါကြောင့်နေ့တိုင်းကျွန်တော်တို့နှုတ်ကပတ်တော်ဖတ်ဖို့လိုတယ်နှုတ်ကပတ်တော်ဖတ်ဖို့လိုတယ်ဘယ်သူမဆိုမနာလိုစိတ်ရှိတတ်တယ်မနာလိုစိတ်ရှိတတ်တယ်နော်အဲ့ဒီမနာလိုစိတ်တည်ဖယ်ရှားနိုင်တာကတန်ရှင်းတော်ဝိညာဉ်တော်တကူပဲဖြစ်တယ်အာမင်ကျွန်မအရန်ခွန်အားရတာတကူပါလဲဆိုတော့ဟိုတလောကလည်းဒီမှာလာဖို့တဲ့ဆရာတော်တမ်ကေးဩစတြေးလျနိုင်ငံမှာလုပ်ခဲ့တဲ့အနှစ်20တုန်းကသူသွားတဲ့အချိန်မှာသူကအင်္ဂလိပ်စကားမတတ်တဲ့အခါမှာသူ့ကိုစကားပြန်လုပ်ပေးတဲ့ဆရာတယောက်ရှိတယ်ဆရာထံတော်ဆိုတာရှိတယ်ကိုရန်ကုန်မှာသူကစတိတ်ငါခုမှမနာမနေတရားဟောတဲ့အခါမှာသူကလည်းမနာမနေပါတာပြန်ပြီးတယ်။ဒါနဲ့ဆက်တမ်ကိုပဲကွန်ပျူတာတွေပေးကြတယ်။အားဒေါ်လာတွေပေးကြတယ်။အကုန်လုံးလက်ကစ်တွေသူ့ကိုပေးကြတော့သူကတော့ပါတာပြန်တယ်လေ။သူ့ကိုဘယ်သူမှလက်ကစ်မပေးဘူးလေ။ဂျာလာတဲ့ခါကျတော့ဆက်တမ်တော့ကဝန်ခံတယ်။ကျွန်တော်နဲ့နဲ့မနာလိုလာတယ်တဲ့။ဒါပါစတာနော်။ဖရာအရာတုံးပြည့်လက်လို့လေ။မနာလိုစိတ်ရှိတတ်တယ်အဲ့ဒါကဘယ်ကနဲ့လာတယ်လဲဆိုစာတန်ကနဲ့လာတာဖြစ်တယ်ကျမတို့မနာလိုစိတ်ရှိတယ်မကောင်းတဲ့စိတ်ထားယုံညံ့မယ်ဆိုရင်ကျမတို့ကောင်းခြင်းမရတော့ဘူးလေအဲ့ဒါကြောင့်ကောင်းခြင်းမရအောင်သူကအမြဲတမ်းထောက်ရှက်နေတာဖြစ်တယ်ကျမဆူတောင်းတဲ့အခါမှာဆူတောင်းခါမှာဆူတောင်းတဲ့အခါမှာပထမဦးဆုံးကျမမောင်းထုတ်တာကအဲ့ဒါပဲကျမစိတ်ထဲမှာမနာလိုစိတ်တယ်တဝန်တူစိတ်တယ်လောဘစိတ်တွေမကောင်းတဲ့အရာတွေကိုနေကခဏခဏလာထားတယ်။မင်းကိုငါရရှုနာမနဲ့မြင်ပေတယ်။အာမင်။အဲ့လိုကျွန်မမောင်းထုတ်တယ်။သူများစီကပဲမောင်းထုတ်တာမဟုတ်နော်။ကိုယ်စီမှလည်းမောင်းထုတ်ဖို့လိုသေးတယ်။အာမင်။နော်သူများစီကပဲတချင်လို့တော်မောင်းထုတ်ပြီးတော့ကိုယ်စီမှဒီမှာပြည့်နေလည်းမဖြစ်ဘူး။နော်မွန်လင်းနာနဲ့ကျွန်တော်နှုတ်ကပတ်တော်ဖတ်ရမယ်။ကိုယ်စီကလည်းပဲမောင်းထုတ်ရမယ်။ Deliverance ကိုယ့်ကိုယ်ကိုလုပ်ရမယ်။အာမင်။အဲ့ခါမှာဖရာသခင်ရဲ့ဘုန်းတော်ထင်ရှားတဲ့အတ္တဖြစ်မှာဖြစ်ပါလေဟာလေလုယာပြီးတော့ကျမတို့ခရိယန်တွေညော့များစွာဟာကေတင်ချင်းစိတ်ချမှုရပြီးတာတော့မှန်တယ်နော်သို့တော်တရားမျှတတဲ့လူအယံနေပါတယ်တရားမျှတတဲ့လူအယံနေပါတယ်ကျမ်းစာဖတ်လိုက်ပါဓမ္မဟောင်းကနဲ့ဓမ္မသစ်ထိဖတ်တဲ့ခါမှာတရားမျှတအောင်နေပါဆိုတာဖရာကခဏခဏပြောတယ်အာမင်ဥပမာနော်ကိုယ့်ရဲ့သားသမီးနဲ့သူများသားသမီးရံဖြစ်တယ်ဆိုပါတော့ဘယ်သူမှမမြင်ဘူးဘယ်လိုတရားစီရင်မလဲသူများသားသမီးမင်းမှားတယ်တွားရိုက်ကိုယ့်သားသမီးကြတော့မမှားဘူးနော်ငါသားသမီးမမှားဘူးသူများသားသမီးမှားတယ်အဲ့လိုမျိုးတရားလားခရိယာနေအဲ့လိုစိတ်တအားများတယ်နော်ဖယားအတွက်တော့တိုက်ပွဲမဝင်ဘူးကို့အမျိုးအတွက်တိုက်ပွဲဝင်တာလေအများရှိတယ်အဲ့ဒါတွေအများဆုံးတော့တားရပါဖယားကိုတောင်းပန်ပါဖယားကိုတောင်းပန်ပါကျွန်တော်နှစ်သက်ဖြစ်တဲ့အတွက်ကြောင့်ကို့အသက်တာကိုများများဆင်ခြင်ပါအာမင်ဖယားရဲ့နိုင်ငံတော်အတွက်တကယ်ကျွန်တော်အလုံးကောင်းကောင်းလုပ်တယ်ဆိုရင်တကယ်ကောင်းချီးမင်္ဂလာကအနာကတ်အတွက်ရှံပယ်တာအမှန်ပဲသို့တော်နော်အခုတင်ထောက်နားပြီးတဲ့တင်ထောက်ရည်လဲခဏနားတာပေါ့နော်နောက်မှာအမကြီးခရစ်တော်မကြွလာသေးဘူးဆိုရင်ကျမတို့ရှောက်လန်းဖို့ရှိတယ်အာငါတော့ဒီအသင်းတော်မှာမနေတော့ဆိုတော့ဖြစ်ချင်းတယ်လို့ဖြစ်ပါစေဆိုလို့ရှိရင်ဒါတရားလားတရားလားတရားအခုအသင်းဝင်လာတဲ့လူတွေကလည်းအေးငါဝင်လာပြီဒီလူတွေကစော်တော့မယ်ဆိုရင်တရားလားမတရားဘူးအာမင်ဖယားဘလို့ငါပါဝင်ရမလဲငါသူတို့ဘလို့ကုညာမလဲနော်ဖယားနိုင်ငံတော်အတွက်ငါပါပေးထူရမလဲလို့ကျမတို့စိတ်ကပ်ထူရပြင်ဆင်ခြင်းဟာကောင်းသောနှလုံးသားဖြစ်တယ်အာမင်အာမင်ကျမတို့မိပါတယ်လေတသမီးတို့တအားလိမ်မာစေခြင်းနဲ့နော်တသမီးတို့မလိမ်မာစေခြင်းနဲ့လူတယောက်မှမရှိဘူးနော်သားသမီးလူတိုင်းလိမ်မာစေချင်လွယ်လွယ်လေးပဲခမည်းလိမ်မာရင်ကျမလိမ်မာကျမတို့သားသမီးတွေလိမ်မာမှာတေချာပြီးသားခမည်းမလိမ်မာမင်းနဲ့သားသမီးလိမ်မာဖို့တစ်ချိန်လုံးစူတောင်းတင်ပြလာလဲအဖို့ပဲခ
မရစလိတောင်းနေတဲ့ခိုင်နီးငုံနေတဲ့ဒါသမီးလေးလိမ့်မှာဖို့ဆရာမကြီးဆရာကြီးပါစတာဆူတောင်းပေးပါဆိုမှန်လားမမတို့ခမရစိုက်နေတာလေခမရစိုက်နေတာခမရနံပါတ်1ပဲအာမင်ပါစတာထက်လက်ခမရနံပါတ်1 Sunday School ဆရာထက်လက်ခမရကနံပါတ်1အာမင်ခမရကကောင်းတဲ့စိတ်နှလုံးကလေးရှိတယ်ဆိုရင်လေအများကြီးဆူတောင်းဆရာတောင်းမလို့အိုင်ရာရာမှာကောင်းစားတော့မှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဖျက်ရှင်ကောင်းချီးပေးပါစေ။ဒါကြောင့်ရှင်ပေါလုကတိမောသေကိုပါပြောတယ်လေဆိုတဲ့အခါမှာနှစ်တိအခန်းကြီးတော်ငယ်ဆက်ခွန်မှာ။ဖျားရဲ့လူမှန်နေဆိုရင်ဖျားသခင်ရဲ့အသားသမီးမှန်နေဆိုရင်ကောင်းသောအလုပ်ဒီแท้ๆပဲလုပ်ဖို့ပြင်ဆင်ပါ။အာမင်။ငါအဲ့လိုလုပ်ချင်တယ်ငါအဲ့လိုလုပ်မယ်ဆိုပေကောင်းတဲ့အရာတွေပဲရှာပြီးတော့မှစုဆောင်းထားပါတဲ့ဟာလေလုယာမကောင်းတဲ့အရာတွေမစုဆောင်းပါနဲ့နော်ဖျားရှင်ကောင်းချစ်ပေးပါစေအာမင်အခုကနောက်ဆုံးတော့ကာလဖြစ်တဲ့အတွက်ကြောင့်တကယ်ပဲနော်ဖျားတိကျအခန်းကြီး3ကိုလေမနှစ်ကကျွန်မအစားဆောင်စုတောင်းတဲ့အချိန်မှာကျွန်မရတဲ့ဖျားကဒီမှာအစာလေးကလေးနဲ့ပေးတာတော့မဟုတ်ဘူး။ကျမကရီမားနဲ့ဖျားပေးတဲ့အကြောင်းချက်တခုရှိတယ်။အဲ့ဒါကိုအမျက်နှာဖတ်နေတယ်ဘာမှလည်းမထင်ဘူး။ဒါမဲ့အဲ့ဒါကိုတေးချဖတ်တဲ့အခါမှာအိမ်ရောက်ရင်ဖတ်ကြည့်ပါ။ဗျာတိကျခန်းကြီး3တခုလုံးကိုဖတ်ကြည့်ပါ။တင်းတီအနေငယ်သောခွန်အားရှိသည်နဲ့ငါအိမ်နှုတ်ကပတ်တော်ကိုစောင့်ရှောက်ခဲ့သည်။ဒါကြောင့်မလို့ဒီလောကကြီးဟာတဖြည်းဖြည်းနဲ့ပူပူပြီးတော့ပြင်းထန်လာမယ်။ကောင်းတော့ကောင်းလာမှာမဟုတ်ဘူး။ပေါ်ပေါ်ပြတော့မကောင်းလာဖို့ပဲရှိတယ်။အဲ့ဒီအချိန်မှာတဲ့မင်းကောင်ကစောင့်ရှောက်မယ်။ဟာလေလုယာ။ဟာလေလုယာ။အရှင်းကောင်းတယ်နော်။တကယ်အောင်ဩစရကောင်းတဲ့ဖရားရဲ့နှုတ်ကပတ်တော်ကိုအာမခံချက်တခုရသွားတယ်။မနစ်ကဆုတောင်းတယ်။ရက်၄၀ဆုတောင်းပါဖရားခိုင်းတဲ့အခါမှာဆုတောင်းဆုတောင်း။၁၉ရက်လောက်မှာကျမအားပြတ်သွားပြီတလား။ကျမမလီဘူးနော်။အားပြတ်သွားတယ်ဒါနဲ့ဟာနောင်တရသွားတယ်ဟာစကွေးဆိုတော့နောက်မှ20ရက်တောင်မှကြံသေးတယ်ဆိုတော့အရန်ဟောခက်ခဲမှာပဲငါလုံမိတာတောင်မှနောင်တရတယ်ဆိုပြီးမှကျွန်မနောင်တရတယ်အဲ့ဒီချိန်မှာဘုရားသခင်ကျွန်မကိုစကားပြောတယ်တင်းတီအနေငယ်တော့ခွန်အားရှိတဲ့အရာလေးနဲ့လုတ်တဲ့အရာကိုငါတိတယ်တဲ့ဟာလေလုယာလောကကြီးမှာအရန်ခက်ခဲကြမ်းတမ်းနဲ့ရောက်လာမယ်တဲ့ဒါမဲ့ငါရဲ့နှုတ်ကပတ်တော်ကိုမင်းကတန်ခိုင်တလောက်လေးပဲစောင့်ရှောက်တဲ့ဘက်ကြောင့်လေမင်းကစောင့်ရှောက်မယ်ဟာလေလုယာမင်းရဲ့ family ကစောင့်ရှောက်မယ်မင်းရဲ့အသင်းတော်စောင့်ရှောက်မယ်ဟာလေလုယာအဲ့ဒါကိုတည်းရပါ့ကိုကျွန်မတက်တည်ခံတယ်ဒါနဲ့ तू ကမနာလို့ရလေဘယ်လိုပြောလဲဆိုတော့ကပေရမလဲ family ကိုစောင့်ရှောက်တာလေအော်အေးဟုတ်တယ်ပေရမလဲတဲ့နောက်တစ်ခုအသင်းတော်စောင့်ရှောက်တယ်အော်အေးဟုတ်တယ်ဟုတ်တယ်အသင်းတော်လည်းစောင့်ရှောက်တယ်အာမင်ဟာလေလုယာကျမတို့ဖယားတခင်ရဲ့စောင်းလျှောက်ခြင်းတရားမှတရားခံခြင်းလေဆိုနှုတ်ကပတ်တော်အတိုင်းအသက်ရှင်မှရပါဖြစ်တယ်။နှုတ်ကပတ်တော်အတိုင်းအသက်မရှင်မဲနဲ့မကကွယ်ဘူး။ကုမ္ပဏီမှာလည်းကျမတို့အလုပ်လုပ်တဲ့အခါမှာမလိမ်မာပဲနဲ့ကုမ္ပဏီရဲ့ benefit တွေကျမတို့အကုန်လုံးမရနိုင်ပါဘူးနော်။ bonus တွေမရနိုင်ပါဘူး။မလိမ်ညာမှရင် bonus လည်းမရဘူးလေ။နော်။မလိမ်မာခဏခဏမလိမ်မာအလုပ်ဖြုတ်မှာပဲ။ဒါကြောင့်မလို့ဒီနေ့ဖယားတခင်ရဲ့စောင်းလျှောက်ခြင်းကိုကျမတို့တရားမှတရားကျမတို့ကောင်းချီးရချင်တယ်ဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်ကိုကျမတို့စောင့်ရှောက်ရအောင်အာမင်ဟာလေလုယာနော်ခေတ်ကာလဟာနောက်ဆုံးတော့ကာလရောက်လာပြီဂရိကောင်းနှစ်ချင်းအတင်းတော်ကိုတွားတဲ့ခါမှာကျမတတိထားမိတယ်ဟိုတလောမင်္ဂလာဆောင်တော့ကဘာတတိထားမိလဲဆိုတဲ့ခါမှာတို့ကခေတ်ကာလအပိုင်းချချင်းဆိုပြီးတော့ဆိုင်ပုတ်အကြီးကြီးတကပါမှာနောက်တစ်ခါတွားရင်ကြီးလိုက်ပါနော်အကြီးကြီးသူတို့ကတ်ထားတယ်အဲ့ဒီမှာတော့ခမဲတော်ခက်သားတော်ခက်အော်တပါခက်ပညာတော်ခက်ဆိုပြတော့လေခက်ကာလကိုသူတို့ကလူတွေဘသူမဆုဖခင်ကြောင့်ထဲဝင်သွားတဲ့ခါမှာကိုကိုကိုတတိထားအောင်သူတို့စိုက်ပုတ်တစ်ခုကိုကတ်လိုက်တယ်ဒီနေ့ကျမတို့ကဒီခက်ကာလကြီးကိုကျမတို့ဘယ်လိုသိမလဲဆိုတဲ့ခါမှာကျမတို့လောကကြီးကိုကျမတို့ကြည့်လိုက်တဲ့ခါမှာခက်ကာလကိုကျမတို့သိရမှာဖြစ်ပါတယ်ခေကာလကြီးစိုးလေလေကျမတို့ကိုကိုကိုစောင့်ရှောက်လေလေအာမင်အသင်းတော်ကိုစောင့်ရှောက်လေလေကျမတို့ပါစတာတွေလည်းပဲเนา
အော်လူတွေအမြင်မှာတအားကြီးမတော်ရင်လည်းတအားကြီးမတတ်ရင်လည်းကျမတို့အသင်းတော်ကိုကွဲကားတယ်အာမင်ကျမတို့အသင်းတော်ကိုစောင့်ရှောက်တယ်ကျမတို့ဒီမှာရှိတဲ့အချိန်မှာတန်ဖိုးရှိတဲ့ယန္တနာတစ်ခုတော့ဖြစ်ချင်တယ်အာမင်အော်သူရှိတော့ကသူရှိတော့ကအဲ့လိုအသင်းတော်မှာမဆိုးဘူးလို့သူများသတိရတာလည်းဖြစ်ချင်တာပေါ့အာမင်ဟာသူရှိတော့ကတော့မလွယ်ဘူးနော်အဲ့ဒီပါစတာရှိတော့ကတော်တော်လေးအသင်းတော်မှာမလွယ်ဘူးဆိုတော့အားတော့မရချင်ဘူးလေဒါကြောင့်ကျွန်တော်တို့ဘယ်လိုလုပ်လဲဆိုတဲ့အခါမှာဆုတောင်းလေအာမင်အသင်းတော်ကိုကာကွယ်အသင်းတော်ကိုဆုတောင်းပေးတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ပါစတာတွေကိုလည်းခမရတို့လည်းဆုတောင်းပေးပါကျွန်တော်တို့လည်းဆုတောင်းပေးတယ်တော်လေအကြအခန်းကြီး16အငယ်19:33ကိုကျွန်တော်ကြည့်တဲ့အခါမှာမောရှေရဲ့အမှုတော်လုပ်ငန်းကိုကျွန်တော်တို့တွေ့ရတယ်နော်မောရှေကဖယားသခင်တိုက်ရိုက်ရွေးကောက်ခံတဲ့လူဖြစ်တယ်။တနေ့ကျတော့မောရှေကိုခဏခဏဆန့်ကျင်တဲ့လူတွေရှိတဲ့အထက်ကနေပြီးတော့မောရှေကိုဆန့်ကျင်ပုံကံတဲ့ကောင်းဆောင်တယောက်ရဲ့နာမည်ကတော့ဂေါရာလို့ခေါ်တယ်။သူကတော့မောရှေကိုဆန့်ကျင်တယ်နော်။သူတယောက်ထက်ကဆန့်ကျင်တာမဟုတ်ကောင်းဆောင်နေကောင်းဆောင်နေကောင်းဆောင်နေနော်။ဣတိလလူမျိုး72ခုထဲကကောင်းဆောင်နေကိုသူကလူပေါင်း150ကိုသူရွေးတယ်ကောင်းဆောင်တွေရွေးပြတော်မှာသူကမောရှိကိုအတက်ခံသူလုပ်တယ်။တန်လျက်ဖျားသခင်မောရှိကိုစကားပြောတယ်။မောရှိမင်းကခွာလိုက်ပါတဲ့။ပရိသတ်တွေနဲ့မင်းတတ်တတ်ခွာပါတဲ့။ငါဖြတ်စည်းတော့မင်းမောရှိကပါလို့လဲဆိုတဲ့ကဖျားသခင်မလုပ်ပါနဲ့။လူတယောက်ထဲရဲ့အဖြစ်နဲ့တော့လူအလုံးကိုမသိစေပါနဲ့။မောရှိကပြတ်ဝတ်တယ်တဲ့။ဆူတောင်းတယ်။တန်လျက်ဖျားသခင်ကဒါဆိုလို့ရှိရင်ကောရာလို့တတ်တထားလိုက်တတ်တထားမဖြစ်စီလို့မရဘူးဖြစ်စီတော့မယ်ဒါကြောင့်ကောရာလို့မိသားစုကိုတတ်တထားပြီးတော့တမဟုတ်ချင်းနဲ့သူတို့မိသားစုထဲမှာမနေသူတို့ဆွေမျိုးအတိုင်းဝိုင်းမြေကြီးကဟလာပြီးတော့မျိုးချလိုက်တယ်ဆိုတော့ဒေါ်လေကအခန်းကြီး16မှာကျွန်တော်တို့တွေ့ရတယ်ဒါကြောင့်ဒီနေ့အမှုတော်ဆောင်တွေကိုလည်းဘာမှဟောစားဖို့တချို့ကကယုမဆိုင်ဖိဒီလူတွေနော်အဲ့ဒီစကားလည်းမတက်ပါလို့မတက်ဆိုသူတို့ကကျမတကယ်ရင်လေးတယ်နော်ဖယားတခင်မရွေးကောက်ရင်လေဘသူမှအမှုတော်မဆောင်နိုင်ဘူးတကယ်ပြောတာပါနော်ဖယားတခင်ရဲ့အမှုတော်ဆောင်နေလေအမျိုးမျိုးရှိတယ်နော်မောရှေဟာဖယားတခင်တိုက်ရိုက်ရွေးတဲ့လူဖြစ်တယ်မောရှေကိုဖယားကအထိမခံဘူးအာမင်မောရှေမှားပါလေနော်မောရှေအားနည်းပါလေတို့တော့မောရှေဖက်မှာဖယားကတရားမှာတရားရက်တည်သွားတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်မိရိအာနဲ့အာရုံကလည်းမောရှေကိုတိုက်တာပဲမိရိအာနူသွားတယ်လေအနူရောဂါဖြစ်သွားကိုလို့မရတဲ့အရာဖြစ်သွားတော့တိုက်ရဲ့အပြင်မှာထားရတယ်ဒါကြောင့်ဒီဒေါက်တာဘောင်သောမတ်ဆဘောင်ကကိုရီးယားဒေါက်တာဂျီ PhD ဒေါက်တာဂျီဝိညာဉ်ရေးရမှာလေတကယ်ပဲဟောဖြစ်တဲ့ဆရာကြီးကပြောလဲဆိုတဲ့ခါမှာအမှုတော်ဆောင်တွေကိုသတိထားပြီးဆက်ဆံပါတချို့လဲတကယ်ပဲပိုက်အတွက်အမှုတော်ဆောင်တဲ့လူရှိတယ်။တချို့လဲပဲဒီအော်လောကမှာအသက်ရှင်တဲ့အခါမှာဖယားအတွက်လုံလိုက်မယ်။နော်ငါ့ရဲ့အသက်ပေးလိုက်မယ်။ယောမ7လို့ပေါ့နော်။ယောမခန့်ချစ်တဲ့အငယ်7လို့ပဲ။ဒါယောမ7အငယ်7လို့ပဲ။အမှုတော်ဆောင်တဲ့လူရှိတယ်။ဒါလည်းကောင်းတယ်မင်္ဂလာရှိတယ်။ဒါမဲ့တိုက်ရိုက်ဖယားယူတဲ့လူတွေတော့ရှိတယ်။အဲ့ဒီလူတွေကတော့စကရိတ်မှာပြောတယ်လို့ပဲ။ငါ့ရဲ့မျက်စံတော်ဖြစ်ကြတယ်။ဖယားကအဲ့ဒီလူတွေအထီးမခံတော့ဘူး။သူတို့မဟာရင်တော့အထီးမခံတော့ဘူး။ဒါကြောင့်မလို့ဒီမှာ eventually လာရင်လေသတိထားပြီးတော့ဆက်ဆံပါ။အာမင်။ခမည်းဆုမတောင်းပေးနိုင်တာကိစ္စမရှိဘူး။ဘာမှ love gift လေးမပေးနိုင်တာကိစ္စမရှိဘူး။ဘာမှသူ့ကိုလည်းဖက်ရည်မတိုင်နိုင်ဒီသမီးမကျွနိုင်ကိစ္စမရှိဘူး။သူ့ကိုကူညီလိုက်။အာမင်။ကူညီပါ။ဖယားသခင်ရဲ့အကောင်းကြီးပဲဖြစ်တယ်။အာသူကမလာနဲ့။သူကလာ။တော်နေကြရင်ဖယားသခင်မျက်စံတော့ငါတို့ဖယ်တဲ့အထဲမှာဖယားရဲ့မျက်စံတော့ပါသွားတယ်ဆိုရင်ကြည်မာတဲ့အန်တေရှိတယ်ဆိုတော့ကိုကျမပြောပြစီပါတယ်လို့နော်ဒါကြောင့်မလို့ဒီကနေ့ကျမပြောချင်တာတော့အများကြီးရှိပါတယ်နော်ပြောချင်တာအများကြီးရှိပါတယ်ဒီကနေ့ကျမတို့2010ခုမှာနံပါတ်1ဖယားသခင်ရဲ့တာဖြစ်မယ်အာမင်အာမင်ဖယားသခင်ရဲ့တရားယုံကိုကျမတို့ညံ့ညံ့တွားကြရအောင်နောက်ဆုံးတော့ခေတ်ကာလချင်းရောက်သွားပြီဒုတိယအနေနဲ့ဖယားသားဖြစ်ပြီးမှကောင်းတော်အလင်းကိုလင်းချရအောင်အမောင်ထဲမှာပဲမီးထွန်ရတယ်အလင်းထဲမှာပဲသူမှမီးမထွန်ဘူးဒါကြောင့်မလို့တယောက်နဲ့တယောက်ခွတ်လွတ်ပါအာမင်တယောက်နဲ့တယောက်ခွတ်လွတ်ပါ
콘로지아 아멘 송피데 아멘 할렐루야 하야드켄가 저마르고 콘롤로 따파티 더 따르고 세버가 콘로지아 나빠티 아멘 송베 어 콘로지아 디케베 원보레 자마진피데 냥따진피데 할렐루야 진하시레 아멘 따자마르 떼어내 콘로바 다음에 그 코드리 타보아로 두며 카며고 카나 카나 콘로 어머니네 어? 어, 만약에 내가 콜로 자라고 뒤내려 콜로 마음에 소비로래, 자이들로네, 예. 나 제일은 콜로 칸에 누가 별로 피도없네. 딜로아, 루쇼보, 어? 루쇼소 페로 말이. 나 정말로, 두면 칸나 칸나 꼬꼬에 콜로 어울려, 만약에 콜로 자면 돼요, 네, 돼요. 아멘. 할렐루야. 베네 카 콘트롤 야므레 타칼라 나칼라 동칼라 아치엔 코네세 코네리 할렐루야 이뚜로 먹고는 어 콘트롤 야 할렐루야 도도 두며 카나 카나 콘트롤 어 문이야고 아서 제마 칸자레리 제발레 두며 카나 카나 콘트롤 예 세이마 비어러고리 너 두며레 로베 카나 카나 제마 콘트롤 세이 비어러마마 다자 대형네 대형 크리스도네 믿다네 니자야 어로 예수 그리스도 나만의 표치 말에 표신 공지 비와세.